တော့အနေတိုင်းမှာအစားတောင်မှာရှိကြတယ်အဲ့ဒီအချိန်မှာသူတို့မကြိုက်တာလေးတွေရှိတယ်အဲ့ကျတော့လည်းဝင်ပူးပြီးတော့ဒါဒါတွေမလုပ်ဖို့သူတို့ပြောတယ်ပြီးရင်ပွဲပေးဖို့ပေါ့နော်ဒီဒါဟိုအဲ့လိုမျိုးပြန်ပြီးတော့ဟိုဖြစ်ဖို့ပြီးတော့ရှိပါတယ်ဟာပြလဲမပြပါနဲ့အတက်ကိုမချောက်လဲမချောက်ပါနဲ့အတက်အရန်ဝါသနာပါလို့ဒီကားလေးကိုကျိုးသားပြီးပါရတာပါတခုအဆက်အမြတ်ပေးပါတယ်ပြန်ရင်လည်းအမြတ်ပေးပါမယ်လို့အဲ့ဒီကခုပါကိုပြောတာပါဒီစကားလေးကတော့ horror တရေကောက်ပါအလုံးပြစားရတဲ့တက်တရေအရင်ကြောက်တတ်ပါတယ်ဒါပေမဲ့အဲတက်အရှိမှလည်းအဲ့လိုကန့်လန့်တာလေးလွဲတာလေးရှိတော့လေဒီတစ်ခါခွင့်ရီကိုထက်နေနဲ့ပါကျင်နေပေါ့ပါကျင်တဲ့အချိန်မှာထက်လာကန့်လန့်ကြတဲ့အတွက်ကိုတရေကားလို့ပြောတယ်အဲ့ဒီမြေတကယ်ချောက်တဲ့အိမ်မှာရိုက်နေပေါ့နော်ဆိုတော့တကယ်ချောက်တယ်မချောက်တော့ဟာမလို့ပြောနေရောလေအခုတကယ်ချမချောက်တော့မသိဘူးဖက်ကားလို့ဟာ brighter brighter နဲ့စကားပြောရချင်တယ်တကယ်ချမချောက်တော့မသိဖက်ဟိုးမဟုတ်ကိုကြောက်နေရအလိုလိုအဲ့ဘလိုရိုက်ကြမလဲဆိုတော့ယုံကြည်ရတဲ့ဖက်ဖြစ်မှာပါပေါ့ character လေးကလည်းအဆင်ပြေရဲ့အဓိကဟိုဗါလေအခုအားလုံးကလူစုအိတ်ကြမှာအမှလည်း main ကလေးလည်းအများကြီးပဲယောက်ျားလေးလည်းအဲ့လိုမျိုးပေါ့ဟိုအခွင့်လိုက်ကြီးတော်စရာကြီးဖြစ်မှာပါပေါ့အတွေ့အကြုံလည်းရမယ်ဖက်နေဖက်အနေနဲ့ဒီခွင့်ရင်းလေးကိုအကူကတော့ရွေးစေချင်တယ်ဆိုပြီးတော့ writer အကိုကိုကောင်းကြီးကပြောတယ်။အဲ့နဲ့ထက်လေတေချာပြန်စင်းစားလိုက်ပါဦးလို့စဉ်းစားပြီးတော့တရားရေးပိုင်းကိုယ့်ကိုပုံနေဖို့ငါချောက်ခံရတယ်ဘလို့ပေါ့အဲအဲ့လိုနဲ့ပဲဒါလေးရိုက်ဖြစ်သွားတာပဲ။တကယ်လဲတက်တက်ကောင်ပါလေးပဲနော်အဲ့ဒီတည်းမှာ။ဟုတ်တယ်။ပြောလို့ဖရားတရားလည်းရဲလို့တက်ကဒီတည်းမှာအကြည်ဆွဲ character ကအဲထက်ဖရားတရားလုပ်တယ်။နောက်ပြီးတော့ဟိုနည်းနည်းလေးအခွက်ထဲမှာလူကြီးဆန်တယ်။အဲဆရာကြီးလုပ်တယ်ပေါ့။အဲပြီးလို့ရှိရင်အဲထက်အနေနဲ့လက်ပြလာတယ်။ဆိုတော့ဒီဝင်ပူလာတော့စီးကတ်တာဝင်ကတ်တာလို့ဆိုရဲဟာမှာအချီကလိပ်ပြလာတဲ့အတွက်ကြောင့်လို့ဝင်ခံရတာမျိုးရှိပါတယ်အဲချက်တချို့စင်းနေဆိုရှင်လည်းထက်လမိုင်းမကတ်တာလေးလည်းရှိမယ်အဲချို့စင်းနေကြောင့်ကျွန်တော်လုံးဝအဝင်ပွင့်ကြောက်ဖြစ်ပြီးတော့မှကိုယ်ပိုင်အားရတဲ့စင်းနေလည်းရှိပါတယ်ထက်အနေနဲ့ဒါအစ်စ်လည်းဖြစ်တယ်ပြုံးထမအောင်ဆုံးတွေ့ကြုံနေဆိုတော့ရွေးချက်တရှိခဲ့ရင်လည်းနားလည်ပေးပါဦးဒီစင်းနေမှာတော့စင်းကြီးလေးပါတယ်ပေါ့နော်ဒါပေမဲ့ထက်တို့ရန်ကုန်နဲ့တန်လီမှာရိတ်ကြတယ်ဆိုတော့ရန်ကုန်စင်းနေကိုရင်ထက်ရတဲ့အချိန်မှာအဲထက်တို့ဒီဟိုဖုန်းကြီးပေါ့ပေါ်ပေါ်ကြီးတွေအကုန်လုံးပြီးဂျိုးတွေနဲ့အကုန်ဟာပါတော့ခမောဖတ်တာပေါ့ဆိုတော့အဲ့ချိန်မှာထက်ဝင်ပူးနေတာဆိုတော့အဲ့ဆင်းကပထမအုံဆုံးပြရတဲ့ဆင်းပဲတရုတ်တရုတ်ကလည်းမဆောင်တတ်ပါဘူးပြီးတော့ကြောက်ရလဲကြောက်ပါလေဆိုတော့အဆင်းကြီးကိုစတင်ကဒရိုက်တာပြန်တော့ဆိုးတယ်ဟောမလုပ်ပါနဲ့အကိုနောက်မှရိုက်ရအောင်လို့ပြောလဲမရဘူးဆိုတော့ဒီဆင်းကပထမအုံဆုံးတင်ရမယ်ဆင်းပဲအဲ့မှာငါတို့ရှေ့ဆက်သွားအောင်ဆိုတော့ okay ဆိုပြီးတော့မှအကိုကလည်းဒီထက်ကိုဘရာဇယ်ကြီးမှာလည်းပြောပြတယ်နောက်ပြီးတော့ထက်ကိုရိုင်းကလည်းအရန်ကြောက်တတ်တယ်နောက်ပြီးတော့အဲ့ဒီဗီဒီယိုကြောက်တတ်ပေမဲ့လည်းဗီဒီယိုဖိုင်တွေကိုအဲ့လိုကိုကြည့်ရဲ့အချင်းရှိဗီဒီယိုလေးပေါ့အဲ့လိုကြည့်ရဲ့အချင်းရှိတဲ့အခါကျတော့အနည်းဆက်ဆုံးတရုတ်ဆောင်တာမျိုးမဟုတ်ဘဲနဲ့ကိုတကယ်ဝင်ဘူးခဲ့ကိုတကယ်ပူရဲ့ခံစားချက်ကပါလေပြီးတော့တိတိကျကျပေါ့လုတ်ခဲ့ပါတယ်ကျတဲ့ပြောရင်ထက်ကလည်းအရန်ကြောက်တတ်တယ်အဲ့လိုဝင်လို့မရလို့ဟိုဟုတ်တာပဲဖြစ်ဖြစ်မဟုတ်တာပဲဖြစ်ဖြစ်အဲ့ဒီနားမှာဝင်အရန်ကြောက်တာအခုတော့ရှိခဲ့အဲ့ကြောက်တဲ့စိတ်ကိုအနိုင်ယူခြင်းနဲ့ပေါ့နော်အဲ့တော့အဲ့ကြောက်တဲ့စိတ်ကလည်းအားလည်းတစ်ခုလိုဖြစ်တဲ့အတွက်ကြောင့်ဖျက်ဆိုလို့ရှိရင်ဗီဒီယိုကြီးတက်လာတဲ့အခါကျတော့ရှိရင်အဲ့လိုနည်းနည်းလေးအဲ့လိုလက်လက်လက်လေးကြားတဲ့အနေကြည့်ဖြစ်တယ်လက်လေးကြားတဲ့အနေကြည့်ပြီးတော့အဲ့ဒီဟာလေးတွေကိုပဲပြန်ပြီးတော့မှကိုယ်ကပြန်ပေးဆောင်ရတာဒါတွေကအချက်တို့ဟိုမရှိဘူးရှိရဲဆိုတာကလေဟိုဂျုံနဲ့ဂျုံမှုကြရသူလည်းရှိသလိုကြောင်းနာဝိုင်းလည်းရှိမှာပဲအဲ့တို့မြင်ရမမြင်ရဆိုတာတကယ်ရှိပါတယ်ဆိုတော့ဟိုဒါပဲချက်တို့အမားယွင်းလေးလုတ်ခဲကြရတယ်ရှိတယ်လူငယ်တွေကြီးပဲရိုက်ကြတာဆိုတော့လေလူငယ်အဲ့ချက်တို့အနေထိုင်မှာအစားတောင်မှာရှိကြတယ်အဲ့ဒီအချိန်မှာသူတို့မကြိုက်တာလေးရှိတယ်အဲ့ကျတော့လည်းဝင်ပူးပြီးတော့ဒါဒါတွေမလုတ်ဖို့သူတို့ပြောတယ်ပြီးရင်ပွဲပေးဖို့ပေါ့နော်ဒီဒါဟိုအဲ့လိုမျိုးပြန်ပြီးတော့ဟိုဖြစ်လို့ပြီးတော့ရှိပါတယ်ဟုတ်ကဲ့လားအဲ့လေအိမ်ကဦးလေးတယောက်ကိုဝင်ပြီးပြောတာဟိုသူတို့မကြိုက်တဲ့အကြောင်းလေးတွေနောက်ပြီးတော့ဟိုသူတို့မကြိုက်အဲ့ဒီအချိန်မှာထက်မရှိဘူးထက်လေစားရောက်ကြတဲ့အခါထက်ကိုပြလဲမပြပါနဲ့ဟိုဒီနေ့မှာဒါဘုတ်ရဲ့ထက်ပြလဲမပြပါနဲ့ထက်ကိုမချောက်လဲမချောက်ပါနဲ့ထက်အရန်ဝါသနာပါလို့ဒီကားလေးကိုကျိုးသားပြီးပါရတာပါတခုအဆက်အမြတ်ပေးပါတယ်ပြန်ရင်လည်းအမြတ်ပေးပါမယ်လို့အဲ့ဒီကခုပါကိုပြောတာပေါ့နော်အဲ့လိုပြောထားလို့လားမသိဘူးတကယ်ဝင်ဘူးနေရတော့အဲ့ဖြစ်ခဲ့ကိစ္စလေးအကုန်လုံးမှာထက်မရှိဘူးကြားလေပါတီလေးရရှိလာဖုန်းပြောနေတာအဲ့လိုပဲဟိုချူတင်ပြီးတော့ရေဆိုတော့လေတဲ့တော့နည်းနည်း stress ဖြေချင်တော့ငွေလေးတွေဖုန်းပြောတယ်အိမ်နဲ့ဖုန်းပြောတယ်အဲ့ပြောနေတဲ့အချိန်ကလည်းမောင်မဲနဲ့အဲ့ကြောင့်မကြောက်တော့ဘူးကွာဖုန်းပြောတဲ့အာယုံတွေရောက်အဲ့မှာပြိုးစံလာပေါ့ငါအမရလာလာလာတယ်ဘယ်ဘယ်ဝင်ဘယ်ဝင်ဘာလို့လဲဆိုခဲမဝင်နေလေအဲ့ဒါလည်းဘာလည်းမသိဘူးကြီးကုန်ပြီဆိုပြီးတော့တော့ဒီလိုလေးကကငါမလိုက်ရဲဘူးလို့ပြောတာကျွန်တော်တို့မမလိုက်ဘူးမင်းမလိုက်ဘူး channel မှာလည်းမလိုက်လို့မရဘူးအမရအကုန်လုံးခေါ်နေတယ်အကြီးကြီးဝိုင်းခေါ်တာအမမကြားဘူး
ตะยูซอยป่าวนะตะน้องป่าวถ้าอยากจะไม่ชื่อหรอกแล้วก็ซะไปแล้วว่าดีไอ้ซะตัวได้ส่วนแต่ถ้าดูมาอ่างนี้ไอ้ดาก็ก็เลยถ้าก็ถ้าดูไม่จ่ายเลยป่ะซื้อพี่ป้าอย่างนี้ป่ะอ่างนี้ไปแล้วซีกันนี่แหละช่างมาทาป่ะแต่ถ้าดูอ่ะดูเนี่ยดิซะไอ้ซีกันนี่ก็ห้องนี้จ่ายเหรอแล้วอ่ะว่าตั้งซะเหรอไม่ต้องมาซ้ําหรอกถ้าดูเปิดเนี่ยซ้าจ๋าเหรอเออถ้าดูเนี่ยไอ้มาซีกันชื่อป่ะสอตรุซีกันนี่กูอ่
ตัวนี้ก็ไม่รู้ว่าตําแหน่งอะไรหรอไม่เข้าป่าวแต่แต่ถ้าเกิดมาไอ้อ่ะตะเยยเลยซ่าตะเดทีมาไอ้หน่าเลยจะอตันไปอ่ะจิๆๆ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 ๆ
ုံးကလည်းထက်ရဲ့အာဒါဘဝတစ်လျှောက်လုံးပေါ့နော်အတွေ့အကြုံတွေအဲစိတ်ပြင်းမှန်းခဲ့ရတာတွေပြီးတော့လှုပ်ပေးချင်တာတွေဖြစ်ချင်တာတွေအကုန်လုံးပါတယ်ထင်တယ်မဆိုတော့ဒီတစ်ချင်းလေးကိုပုံသွင်းရပုံဖော်ရတဲ့အချိန်မှာတော့ထက်အကုန်လုံး emotional ကိုထုတ်သုံးခဲ့ရတယ်ဆိုတော့ဒီဟာလေးကိုပြန်ပြီးဇလန်းလို့ရိုက်မယ်ဆိုတဲ့အချိန်မှာအများကြီးပဲအဲဇလန်းတွေကအများကြီးတင်းပေါင်းတယုံဆောင်ရတော့မယ်ဆိုတော့ပြန်ကုန်အောင်ပါတော့နော်ကိုကိုတိုင်းတကယ်ကိုအာတကယ်ထပ်တော့ challenge ဖြစ်တဲ့ဇလန်းတို့ဖြစ်မှာပေါ့ဟုတ်ကြတော့ကိုပြန်လိုက်တာအရန်တော့ဟုတ်တယ်ဟုတ်တယ်ဟိုကလေတက်ကဒီဒါမှထည့်ရဇလန်းအောင်အခြေခံပြီးရိုက်မှာလို့မဟုတ်ဘူးရှင်အားလုံးပေါ့ငယ်ရဲ့အငယ်ရဲ့အကြီးရဲ့အမေရဲ့ဒီနောက်ထပ်တော့မောင်မ3ယောက်ပေါ့မောင်မ3ယောက်ရဲ့သူ့ရဲ့အမှန်နဲ့ site တစ်ခုကြီးရှိတယ်သူတို့တွေလိုအပ်ချက်တစ်ခုခုကြီးရှိတယ်ပြီးတော့အမေတယောက်ရဲ့စိတ်ပေါ့အဲ့လိုလေးတွေကိုထပ်တော့ဟိုအကုန်လုံးအတွက်ပုံဖော်ပေးမှာပေါ့ထည့်ရဲ့ဟိုဇလန်းမဟုတ်ဘူးအဲ့ဒါအကုန်လုံးအတွက်ကိုအားလုံးအတွက်ငယ်ဆုံးရဲ့စိတ်အကြီးရဲ့စိတ်အလက်ရဲ့စိတ်အပြင်အမေရဲ့စိတ်တယောက်တည်းရုန်းကန်ပေးရတဲ့အမေရဲ့စိတ်အများကြီးရပ်တာတွေပေါ့ပါတော့နော်အမေမကြီးမရထည့်ရပေါ့ပါပဲအဲ့တော့ဒီအားလုံးအဲ့တော့အမြန်ဆုံးကောက်တဲ့ပုံမှာပါထက်တော့အခုဇလန်းနေလဲအကောင်းဆုံးထွက်လာပြီအဲဒီဇိုင်းနေလဲအကောင်းဆုံးပြီးသွားပြီဆိုတော့ထက်ရိုက်ဖို့ပဲစံတော့လေရိုက်ပြီးတော့အမြန်ဆုံးထွက်လာမှာပါဒီချင်းလေးကိုထက်ကိုအပေးပေးပါချစ်ခင်ပေးပါမာကြီးပြတချင်း music video မျောနေတဲ့သူတွေကိုလည်းထက်အကောင်းဆုံးခြောက်ကြဖို့အတွက်အခုတေချာဆုံးဖြတ်ပြီးလုပ်နေပါတယ်မိုင်းပြောင်းကြနိုင်လို့ရှိတယ်တော့တော့မရှိတော့ဘူးတော့ဒါဘဝကြီးနဲ့ချီဆုံးခဲ့ရအောင်ဆိုတော့လေချစ်တဲ့ friend တွေကိုဆက်ပါโอเคแท็กကိုချစ်တဲ့ပရိသတ်တွေကိုကျေးဇူးအများကြီးတင်တယ်။အထက်အခုပထမဆုံးပါဝင်ပေးထားတဲ့ပါဝင်ထားတဲ့ပေါ့နော်။ The Book Series လေးကိုလည်း Fortune TV မှာစနေတိုင်းတွေည၈နာရီ Grand ပြသမှာဖြစ်တဲ့အတွက်ကြောင့်အားပေးဖို့အတွက်ထက်ဖိတ်ခေါ်ပါရစေ။အထက်အခုနောက်ဆက်ပြီးလုပ်မယ့် project ဖြစ်တဲ့အမကြီးမြတ်တချင်းဒီ short video လေးကိုလည်းစောင့်မျှော်ရင်ခုန်ပေးပါအောင်လို့ပြောချင်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ပါပါ